The Book of Nature. When you and I are together, you often ask me questions about many things, and I'm trying to answer them. When you and I are together, you often ask me questions. About many things. Nehru ကနေပြီးတော့သူ့ရဲ့သမီးအိန္ဒိယတွေကိုရေးတာအဲ့တော့အိန္ဒိယငယ်ငယ်လေးတွေကစိတ်ဝင်စားတဲ့သူဖြစ်ပါလိမ့်မယ်အဲ့တော့အကြောင်းအရာတွေကိုသူ့ရဲ့အဖေကိုမေးတယ်အဖေဒီအကြောင်းကဘယ်လိုလဲဟိုအကြောင်းကဘယ်လိုလဲစသဖြင့်မေးခွန်းလေးတွေမေးလိမ့်မယ်အဲ့လိုမေးတဲ့အခါမှာ Nehru ကနေပြီးတော့ဒါတွေကိုဖြေဖို့ကြိုးစားတယ် Now that you are at Missouri I am in Allahabad we cannot have these talks now that ကဒါ conjunction တစ်ခုပါလုံးမို့ပြီးလို့ပြီးမို့ဒီလိုမျိုးအဓိပ္ပာယ်ရnow that you are at Missouri သမီးကဒီ Missouri မှာရှိပြီးတော့ and I am in Allahabad အဖေက Allahabad မှာရှိတဲ့အတွက်ကြောင့်မလို့ we cannot have these talks အဖေတို့ဒီစကားတွေမပြောနိုင်ဘူးเนาะဒီလိုမျိုးတွေစကားမပြောနိုင်တော့ဘူး I am therefore going to write to you from time to time short accounts of the story of our art and the many countries great and small in which it is divided I am therefore going to write to you ဒါကြောင့်မလို့အဖေကသမီးစီကိုစာရေးမယ်ဘယ်လိုရေးမလဲဆိုတော့ from time to time ဆိုတာ occasionally နဲ့ဒီပဲတူပါတယ်ရံဖန်ရံကပေါ့စာရေးမယ်ဘာနဲ့ပတ်သက်ပြီးတော့ရေးမလဲဆိုရင် short accounts of the story of our art and the many countries great and small in which it is divided ဒီ account ဆိုတာကဖြစ်စဉ်ဖြစ်ပျက်ပုံဒီလိုမျိုးအဓိပ္ပာယ်ရshort account ဆိုတာအတူတူရေးမယ်ပေါ့ဘာနဲ့ပတ်သက်ပြီးတော့အတူတူရေးမလဲဆိုရင် of the story of our art တို့ကဘာကြီးရဲ့ဇလံအကြောင်းကြီးကဘာကြီးအကြောင်းပေါ့နော် and the many countries ပြီးတော့နိုင်ငံတွေအများကြီးအကြောင်းဘယ်လိုနိုင်ငံတွေလဲဆိုတော့ great and small ဒါကြီးမားတဲ့နိုင်ငံတွေသေးငယ်တဲ့နိုင်ငံတွေပေါ့ into which it is divided သူတို့လိုမျိုးခွဲခြားထားတဲ့အဲ့ဒီကြီးမားတဲ့ဒါမှမဟုတ်သေးငယ်တဲ့နိုင်ငံတွေအဲ့ဒီနိုင်ငံတွေရဲ့အကြောင်းကိုလည်းပြောမယ် You have read a little about English history and Indian history သမီးကအင်္ဂလိပ်သမိုင်းနဲ့အိန္ဒိယသမိုင်းကိုနည်းနည်းဖတ်ပြီး But England is only a little island and India, though a big country, is only a small part of the earth's surface. But England is only a small island. England is only the Jomawe. And India, though a big country, India is only a small part of the earth's surface. If we want to know something about the history of this world of ours, we must think of all the countries and all the peoples that have inhabited it, and not merely one little country where we may have been born. If we want to know something about the story of this world of ours, we must think of all the countries and all the peoples that have inhabited it နိုင်ငံတွေအားလုံးပြီးတော့အဲ့ဒီမှာပေါ့နော်ဒီနေထိုင်တဲ့လူတွေအားလုံးအကြောင်းကိုစဉ်းစားရ and not merely of one little country နိုင်ငံလေးတစ်ခုပဲမစဉ်းစားရ merely ဆိုတာတက်ပေါ့ not merely of one little country ဆိုနိုင်ငံလေးတစ်ခုလေးကိုမစဉ်းစားရဘူး where we may have been born ဆိုတော့တို့မွေးဖွားတယ်ပေါ့နော်နိုင်ငံလေးတစ်ခုအကြောင်းပဲမစဉ်းစားရဘူးကဘာကြီးအကြောင်းကိုသိချင်တယ်ဆိုရင်နိုင်ငံတွေအကုန်လုံးအဲ့ဒီနိုင်ငံတွေမှာနေတဲ့သူတွေအကုန်လုံးအကြောင်းကိုသိဖို့လိုတယ်စဉ်းစားဖို့လိုတယ်တို့မွေးတဲ့နိုင်ငံလေးတစ်ခုအကြောင်းတက်ကိုပဲစဉ်းစားလို့တော့မရဘူးပေါ့ I am afraid I can only tell you very little in these letters of mine. I'm afraid to that I'm afraid I can only tell you very little. နည်းနည်းလေးပဲပြောပြနိုင်တာကိုအားနာပါတယ်ဘာမှပြောပြနိုင်တာလဲဆိုတော့ in these letters of mine အဖေရဲ့ဒီစာရီထဲမှာနည်းနည်းလေးပဲပြောပြနိုင်တာအားနာပါတယ် but that little I hope will interest you and make you think of the world as a whole and of other peoples in it as our brothers and sisters
better ဒါပေမဲ့ဒီလိုနည်းနည်းပဲပြောနိုင်မှာပေါ့ that little အဲ့ဒီနည်းနည်းလေးက I hope ဆိုတာအဖေမျှော်လင့်ပါတယ်တဲ့ဘာဖြစ်လိမ့်မယ်လို့မျှော်လင့်တယ်လဲဆိုတာ will interest you သမီးကိုစိတ်ဝင်စားစေလိမ့်မယ် and make you think of the world as a whole ပြီးတော့ကမ္ဘာကြီးကိုတစ်ခုတည်းအဖြစ်စဉ်းစားမိစေလိမ့်မယ် and of other peoples in it အဲ့ဒီကမ္ဘာကြီးမှာနေတဲ့တခြားလူတွေကိုလည်းပဲ as our brothers and sisters တို့ရဲ့ဒီမောင်နှမတွေเนาะညီကိုမောင်နှမတွေလိုမျိုးစဉ်းစားမိလိမ့်မယ်လို့မျှော်လင့်ပါတယ် When you grow up you will read about the story of the earth and how peoples in fetch books and you will find it more interesting than any other story or novel that you may have read when you grew up ဆိုတာတမီကြီးပြင်းလာတဲ့အခါမှာတဲ့ grow up ဆိုတာအရွယ်ရောက်တာကြီးပြင်းလာ you will read about the story of the earth ကမ္ဘာကြီးအကြောင်းပြီးတော့ and how peoples သူရဲ့လူတွေအကြောင်းပေါ့နော်အဲ့ဒါတွေကိုဖတ်မိပါလိမ့်မယ်ဘယ်မှာဖတ်မလဲဆိုတော့ effect books စာအုပ်ထူထူကြီးတွေမှာဖတ်မိလိမ့်မယ် and you will find it more interesting တမီးကအဲ့ဒါကိုပို့ပြီးတော့စိတ်ဝင်စားလိမ့်မယ် than any other story or novel တခြားဇာတ်လမ်းတွေဝတ္ထုတွေပေါ့နော် that you may have read တမီးဖတ်ဘူးတဲ့တခြားဇာတ်လမ်းတွေဝတ္ထုတွေဒါတွေထပ်ပို့ပြီးတော့စိတ်ဝင်စားနိုင်ပါလိမ့်မယ်You know, of course, that our earth is very, very old, millions and millions of years old. Alright, you know, of course, that our earth is very, very old. Do you know millions and millions of years old. And for a long time, there were no men or women living in it. For a long time, there were no men or women living in it. Before the men came, there were only animals, and before animals, there was a time when no kind of life existed on the earth. Before the man came, there were only animals. And before the animals, there was a time when no kind of life existed on the earth. It is difficult to imagine this world of ours, which is so full today of all kinds of animals and men, to be without them. It is very difficult to imagine this world of us, which is so full today of all kinds of animals and men. To be without them, But scientists and those who have studied and thought a great deal about these matters tell us that there was a time when the earth was too hot for any living being to live on it. But scientists, and those who have studied and thought a great deal about these matters, tell us that there was a time when the earth was too hot. Below people to pulona lesson for any living being to live on it. And if you read their books and study the rocks and the fossils, the remains of old animals, we can ourselves see that this must have been so.
and if you read their books သူတို့ရဲ့စာအုပ်တွေကိုတူဖတ်မယ်ဆိုရင် and study the rocks and the fossils ပြီးတော့ကြောက်ဆောင်နေကြောက်ဖြစ်ရုပ်ကျွင်းနေဒါတွေကိုလေ့လာမယ်ဆိုရင်ကြောက်ဖြစ်ရုပ်ကျွင်းဆိုတာက the remains of old animals ဟိုရှေးဟောင်းတိရစ္ဆာန်တွေရဲ့အကျွင်းကြံပေါ့နော်ဒါတွေကိုလေ့လာမယ်ဆိုရင် we can ourselves see တို့ကိုယ်တိုင်မြင်နိုင်ပါတယ်။ဘာမြင်လဲဆိုရင် that this match have been so ဒီလိုမျိုးဖြစ်ရမယ်ဆိုတာကိုတို့ကမြင်နိုင်ပါတယ်။ You read history in books သမီးကစာအုပ်တွေထဲမှာသမိုင်းကိုဖတ်တယ် but in old times one man did not exist surely no books could have been written but in old times ဟိုကြာမြင့်တဲ့ကာလတွေတုန်းကအရင်တုန်းကပေါ့နော် one man did not exist လူတွေမတည်ရှိခင်တုန်းကတော့ surely no books could have been written ဘယ်စာအုပ်မှမရေးနိုင်တာသိကြပါတယ် How can then we find out what happened then ဒါဆိုရင်အဲ့ဒီအချိန်တုန်းကဘာဖြစ်ခဲ့တယ်ဆိုတော့တို့ဘယ်လိုမျိုးများရှာတွေ့နိုင်မလဲ We cannot merely sit down and imagine everything တို့ကထိုင်အောင်လေးပဲထိုင်ပြီးအရာတိုင်းကိုစိတ်ကူးကြည့်နိုင်မှာမဟုတ်ပါဘူး This would be very interesting for we could imagine anything we wanted to and would thus make up the most beautiful fairy tales this would be very interesting ဆိုတာသိပြီးတော့စိတ်ဝင်စားစရာကောင်းနေမယ်။ဘာဖြစ်တဲ့အတွက်ကြောင့်လဲဆိုတော့ for we could imagine anything we wanted to တို့လိုချင်တဲ့ဘယ်အရာကိုမဆိုတို့ကစိတ်ကူးကြည့်နိုင်တယ် and would make up the most beautiful fairy tales အဲ့တော့ဒီအလှဆုံးပေါ့နော်နတ်သမီးပုံမြင်လေးတွေကိုကိုကဖန်တီးနိုင်တဲ့အတွက်ကြောင့်မလို့ဒါစိတ်ဝင်စားစရာကောင်းပါလိမ့်မယ်တဲ့ but this need not be true အဲ့ဒါကမှန်စရာမလိုဘူးပေါ့ဒီလိုမျိုး fairy tales တွေကိုကိုကနေပြီးဖန်တီးနေတဲ့အချိန်မှာဒီအချက်လက်တွေကမှန်စရာမလိုဘူးဘာဖြစ်လို့လဲဆိုတော့ as it would not be based on the facts that we had seen တို့မြင်ခဲ့ပြီးတဲ့အချက်တွေပေါ်မှာ तू ကအခြေခံစရာမလိုတဲ့အတွက်ကြောင့်မလို့အဲ့ဒါတွေမှန်စရာမလိုဘူးကိုကစိတ်ကူးကြည့်လိုက်မယ် fairy tales တွေစိတ်ကူးကြည့်လိုက်မယ်ဆိုရင်ရတယ်စိတ်ဝင်စားစရာကောင်းတယ်ဒါပေမဲ့အဲ့ဒါတွေကကိုမြင်တွေ့ထားတဲ့အချက်တွေပေါ်မှာအခြေခံရတာမဟုတ်တဲ့အတွက်ကြောင့်မလို့တော့မှန်စရာမလိုဘူး But although we have no books written in those far off tales fortunately we have some things which tell us a great deal as well almost as a book would but although we have no books written in those far off tales အဲ့လိုမျိုးဟိုဝေးကွာလာတဲ့အချိန်တုန်းကပေါ့နော်ရေးခဲ့တဲ့စာအုပ်တွေမရှိပေမဲ့တဲ့ fortunately ကံကောင်းတာကတော့ we have some things which tell us a great deal တို့အများကြီးပြောပြတဲ့အရာတွေရှိ as well almost as a book would စာအုပ်တူကနေပြီးတော့ပြောပြတလောက်နီးပါပေါ့နော်ကောင်းကောင်းမွန်မွန်အများကြီးပြောပြနိုင်မယ်အရာတွေရှိပါ We have rocks and mountains and seas and stars and rivers and deserts and forests of old animals. We have rocks and mountains. တို့မှာကြောက်ဆောင်တွေတောင်တွေရှိတယ် and seas and stars ပင်လယ်တွေနော်ခြေတွေရှိတယ် and rivers and deserts မြစ်တွေကန္နာရတွေရှိတယ် and forests of old animals ပြီးတော့ဒီရှေးဟောင်းတိရစ္ဆာန်တွေကြောက်ဖြစ်ရုပ်ချင်းတွေရှိ These and other things are our books for the art's early story. These and other like things ဒါတွေနဲ့တခြားအဲ့လိုမျိုးအရာတွေကတဲ့ are our books for the art's early story. ကဘာကြီးရဲ့ဒီအစောပိုင်းဇလံအတွက်တို့ရဲ့စာအုပ်တွေဖြစ်ပါတယ် And the real way to understand this story is not merely to read about it in other people's books, but to go to the great book of nature itself. And the real way ဆိုတာတကယ်နီလန်းပေါ့ဘာလို့ဖို့တကယ်နီလန်းဆိုရင် to understand this story ဒီဇလံကိုနားလည်ဖို့အတွက်တကယ်နီလန်းကတော့ it's not merely to read about it in other people's books အဲ့ဒါတွေကိုတခြားလူတွေရဲ့စာအုပ်တွေထဲမှာဖတ်ဖို့တတ်မဟုတ်ဘူး but to go to the great book of nature itself ဒီသဘောဝတရားဆိုတဲ့စာအုပ်ကြီးကိုတော့ကိုယ်တိုင်တွားဖို့ဖြစ်ပါတယ်You will, I hope, soon begin to learn how to read this story from the rocks and mountains. အဲ့တော့ဖေမျောလင်းတာတော့ဗောနော်။သမီးကမချခင်မှာ
begin to learn ဆိုတာသိရှိလာမှာပေါ့ဘာလို့သိရှိလာမလဲဆိုရင် how to read this story ဒီဇာတ်လမ်းကိုဘယ်လိုဖတ်ရမလဲဆိုတော့သိရှိလာမယ် from the rocks and mountains ကြောက်ဆောင်နေတောင်တွေကနေပြီးတော့ဒီဇာတ်လမ်းကိုဘယ်လိုဖတ်ရတယ်လဲဆိုတာကိုသိရှိလာလိမ့်မယ်လို့မျှော်လင့်ပါတယ် Imagine how fascinating it is fascinating means very interesting သိစိတ်ဝင်စားကြကောင်းတာပေါ့အဲ့ imagine how fascinating it is ဘယ်လောက်စိတ်ဝင်စားကြကောင်းနိုင်မလဲဆိုတော့စိတ်ကူးကြည့်လိုက်စမ်းပါတဲ့ Every little stone that you see lying in the road or on the mountainside may be a little page in nature's book and maybe even to tell you something if you only knew how to read it. Every little stone ဆိုရင်ဒီကြောက်တုံးလေးတန်းဘယ်လိုကြောက်တုံးလဲဆိုရင် that you see lying in the road လမ်းပေါ်မှာကြာနေတယ်ပေါ့နော်လမ်းပေါ်မှာရှိနေတဲ့ကြောက်တုံးလေး or on the mountain side ဒါမှမဟုတ်တောင်ဘေးနားမှာပေါ့နော်အဲ့လိုမျိုးရှိနေတဲ့ကြောက်တုံးလေးတိုင်းက maybe a little page စာမျက်နှာလေးတစ်ခုဖြစ်နိုင်ပါတယ်ဒါမှလည်းဆိုတော့ in nature's book ဒီတဘာဝတရားရဲ့စာအုပ်ထဲမှာစာမျက်နှာတစ်ခုဖြစ်နိုင်ပါတယ် and maybe even to tell you something ပြီးတော့သင်ကိုနော်သမီးကိုတစ်ခုကိုပြောပြနိုင်ပါလိမ့်မယ် if you only knew how to read it ဘယ်လိုဖတ်ရမလဲဆိုတော့သိမယ်ဆိုရင်သမီးကိုပြောပြနိုင်ပါလိမ့်မယ်တဲ့ To be able to read any language Hindi or Urdu or English you have to learn its alphabet To be able to read any language ဘယ်ဘာသာစကားကိုမဆိုဖတ်နိုင်ဖို့ပေါ့နော်အဲဘာသာစကားဆိုတဲ့အထက်မှာ Hindi ပဲဖြစ်ဖြစ် Urdu ပဲဖြစ်ဖြစ်အင်္ဂလိပ်ပဲဖြစ်ဖြစ်ပေါ့ဘယ်ဘာသာစကားကိုမဆိုဖတ်နိုင်ဖို့ you have to learn its alphabet အဲ့ဒါရဲ့အခရာကိုသမီးလေ့လာရ So also you must learn the alphabet of nature before you can read our story in our books of Throne and Rock So ဒါကြောင့်မလို့ also you must learn its alphabet of nature ဒီသဘောတရားရဲ့အခရာကိုသမီးလေ့လာရ before you can read our storyသူရဲ့ဇာတ်လမ်းကိုမဖတ်နိုင်ခင်မှာ in our books of Throne and Rock သူရဲ့ဒီကြောက်တုံးတွေကြောက်ဆောင်တွေအဲ့ဒါတွေရဲ့ soft တွေထဲမှာဒီဇာတ်လမ်းကိုမဖတ်နိုင်ခင်မှာသမီးကဒီအခရာတွေကိုလေ့လာရမယ်တဲ့ Even now perhaps you know a little how to read this Even now အခုတော့မှ perhaps ဒါဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ You know a little how to read this ဒါကိုဘယ်လိုဖတ်ရမလဲဆိုတော့သမီးသိပါလိမ့် If you see a little round shiny pebble does it not tell you something or if you see a little round shiny pebble shiny ဆိုတာအယောင်ထွက်နေရပါတော့ pebble ဆိုတာကြောက်စစ်ခဲကိုပြောတာပါအဲ့တော့ဒီလိုမျိုးအယောင်တလက်လက်ဖြစ်နေတဲ့အဲကြောက်စစ်ခဲဝိုင်းဝိုင်းလေးကိုသမီးမြင်တဲ့အခါမှာတဲ့ does it not tell you something သမီးကိုအဲ့ဒါတခုမပြောပြဘူးလား how did it get round and smooth and shiny without any corners of or rough edges or how did it get round and smooth and shiny အဲ့ဒါကနော်အဲ့ဒါကဆိုတာ pebble ကိုပြောတာပါကြောက်စရိတ်ခဲကဘယ်လိုမျိုးလုံဝိုင်းလာချုံးမွေ့လာပြီးတော့အယောင်ထွက်လာတာလေ without any corners or rough edges ဒီဒေါင်ဇွန်တွေကြမ်းတမ်းတဲ့အစွန်းတွေအဲ့ဒါတွေမရှိဘဲနဲ့ဘယ်လိုနည်းနဲ့ဝိုင်းလာတယ်လေချုံးမွေ့လာတယ်လေအယောင်ထွက်လာတယ်ကြောက်စရိတ်ခဲလေးမြင်တဲ့အခါမှာအဲ့လိုမျိုးစဉ်းစားကြည့်မိတယ်လား If you break a big rock into small bits each bit is rough and have corners and rough edges If you break a big rock into small bits သမီးကဒီကြောက်တုံးကြီးကိုပေါ့နော်အပိုင်းပိုင်းအစစဖြစ်သွားအောင်လို့အပိုင်းပိုင်းလေးတွေဖြစ်သွားအောင်လို့ခွဲမယ်ဆိုရင် each bit is rough and has corners အဲ့ဒီအပိုင်းအစတစ်ခုစီကကြမ်းတမ်းပြီးတော့တောင်းနေရှိ and rough edges ပြီးတော့ကြမ်းတမ်းတဲ့အစွန်းတွေလည်းရှိ It is not at all like a round smooth pebble အဲ့ဒါကဒီလုံးဝပြီးတော့ချုံးမွေးတဲ့ကြောက်စရိတ်ခဲနဲ့လုံးဝမတူဟုတ်ပါနော် How then did the pebble become so round and smooth and shiny ဒါဖြင့်အဲ့ဒီကြောက်စရိတ်ခဲကဘလို့နီးနဲ့ဒီလောက်တောင်လုံးဝလာချုံးမွေးလာပြီးတော့အယောင်ထွက်လာတယ် It will tell you a story if you have got eyes to see and ears to hear it It will tell you a story ဆိုရင်ဒါကသမီးကိုသူ့ရဲ့ဇာတ်လမ်းလေးကိုပြောပြလိဘယ်ခါမှပြောပြမလဲ If you have got eyes to see သမီးမှာဒါကိုမြင်ဖို့နော်မျက်လုံးကောင်းလေးရှိမယ် and ears to hear it ဒါကိုကြားဖို့အတွက်နားတွေရှိမယ်ဆိုရင်အဲ့ဒါက
သမီးကိုသူ့ရဲ့ဇာတ်လမ်းလေးကိုပြောပြပါလိမ့်မယ် It tells you that once upon a time it may be long ago it was a bit of a rock just like the big you may break from a big rock or stone with plenty of edges and corners it tells you that သမီးကိုပြောပြ once upon a time တခါတော့က it may be long ago ဟိုတော့လည်းဖြစ်နိုင်တာပေါ့နော် it was a bit of a rock အဲ့ဒါကကြောက်တုံးရဲ့အစိပ်ပိုင်းလေးတစ်ခုပါပဲဘယ်လိုကြောက်တုံးလဲဆိုတော့ just like the bit you may have break from a big rock or stone with plenty of edges and corners အဲ့ဒီကြောက်တုံးကြီးနော်ကြောက်ဆောင်ကြီးကြောက်တုံးကြီးကနေပြီးတော့သမီးခွဲလိုက်တဲ့ကြောက်ခဲလေးလိုပဲနော်အစိုးနေတောင်းနေအများကြီးရှိပါ Probably it rested on some mountainside probably ဆိုတာဖြစ်ကောင်းဖြစ်နိုင်တာပေါ့နော် it rested on some mountainside အဲ့ဒါကဒီတောင်ဆောင်မှာပေါ့နော်သူကရှိနေမယ် rested ဆိုတာရှိတာပေါ့ Then came the rain and washed it down to the little valley where it is found a mountain stream which pushed it on till it reached a little river. Then came the rain and a moo shua. And washed it down to the little valley. ပြီးတော့အဲ့ဒါကိုဒီတောင်ကြားလေးတွေကိုရှည်နဲ့ပါအောင်လုပ်လိုက်တယ်အဲ့တော့ where ဆိုတာအဲ့နေရာမှာအဲ့တောင်ကြားမှာ it found a mountain stream သူကတောင်ပေါ်ဆန်းကြောင်းလေးတစ်ခုတွေ့ပြီးတော့ and push it on သူဆက်ပြီးတော့တွန်းချလာတာပေါ့နော် till it reached a little river အဲ့ဒါကမြစ်ကိုရောက်တဲ့အထိကိုတဖြည်းဖြည်းနဲ့တွန်းချလာ and the little river took it to the big river ပြီးတော့အဲ့မြစ်ကလေးကနေပြီးတော့အဲ့ဒါကိုဆိုတာကြောက်တုံးအပိုင်းစာလေးကိုနော်မြစ်ကြီးကိုယူလာတယ် and all the while it rolled at the bottom of the river and its edges were worn away and its rough surface made smooth and shiny and all the while အဲ့ဒီရှောက်လုံးမှာပေါ့နော် it rolled at the bottom of the river အဲ့ဒါကမြစ်ကကြမ်းပြင်းမှာလိမ့်လာတဲ့အခါမှာ and its edges were worn away သူရဲ့အစွန်းနေရတာပွန်သွားတာပေါ့and its rough surface made smooth and shiny ပြီးတော့သူ့ရဲ့ကြမ်းတမ်းတဲ့မျက်နှာပြင်တွေကိုချောမွေးအောင်လုပ်ပြီးတော့အယောင်ထောင်လုပ်လာ so it became the pebble you see အားကြောင့်မလို့ဒါသမီးမြင်တဲ့ကြောက်စရိတ်ခဲလေးဖြစ်လာတာပဲ somehow the river left it behind and you found it တနည်းနည်းနဲ့မြေကနေပြီးတော့အဲ့ဒါကိုခြံထားခဲ့တယ်ပြီးတော့သမီးကအဲ့ဒါကိုတွေ့ရဖြစ်ပါတယ် If the river had carried it wrong, it would have become smaller and smaller till at last it became a grain of sand and joined his brothers at the seaside to make a beautiful beach where little children can play and make castles out of the sand. အဲ့တော့ခုနကကြောက်စရိတ်ကိုတွေ့ရမှာမဟုတ်ဘဲနဲ့ပေါ့နော်ကိုမျက်စိကနေပြီးကိုရလိုက်တာမဟုတ်ဘဲနဲ့တွေ့လိုက်တာမဟုတ်ဘဲနဲ့အဲ့ဒီမြစ်ကနေဆက်ပြီးတော့တည်သွားမယ်ဆိုရင် if the river had carried it wrong ဒီမြစ်ကအဲ့ဒါကိုဆက်ပြီးတော့တည်သွားမယ်ဆိုရင် it would have become smaller and smaller အဲ့ဒါကတင်းငယ်တဲ့လာလိမ့်မယ်အဲ့ကြောက်စရိတ်ကလေးကတီးတဲ့တီးလာမှာပေါ့ဂျားထဲမှာပေါ်လာတာကို and at last it became a grain of sand ပြီးတော့အဲ့ဒါတဲမုံလေးဖြစ်သွားမယ် and joined his brothers at the seaside ပြီးတော့ဒီပင်လယ်ကမ်းခြေကသူ့ရဲ့အကိုရိုတွေနဲ့တွားပြီးတော့ပေါင်းစုံသွားလိမ့်မယ် to make a beautiful beach လှပတဲ့ကမ်းခြေဖြစ်ဖို့အတွက်ပေါ့ where little children can play and make castles out of the sand အဲ့နေရာမှာဆိုတာအဲ့ဒီကမ်းခြေမှာ little children can play ကလေးတွေကကစားနိုင်ပြီးတော့ and make castles out of the sand ဒီတဲနဲ့နော်ရဲတိုက်ကလေးတွေလုံနိုင်ပါလိမ့်မယ်ကလေးစော်ရလေးဖြစ်သွားမှာပေါ့If a little pebble can tell you so much, how much more could we learn from all the rocks and mountains and the many other things we see around us? If a little pebble can tell you so much, ဒီကြောက်စရိတ်ခဲလေးကနေပြီးတော့နော်သမီးကိုတော့အများကြီးပြောပြနိုင်မယ်ဆိုရင် how much more could we learn from all the rocks and mountains and the many other things we see around us? တို့ရဲ့ပတ်ဝန်းကျင်မှာတို့မြင်ရတဲ့ဒီအရာတွေအများစွာတွေပြီးတော့ကြောက်ဆောင်တွေတောင်တွေကနေပြီးတော့ဘလောက်အများကြီးလေ့လာနိုင်ပါလိမ့်မယ်နော်ဆိုတော့ကအများကြီးလေ့လာနိုင်ပါလိမ့်မယ်
အဲ့တော့ဒါကပထမဦးဆုံး unit 1ပေါ့နော် the book of nature ပေါ့ဒီ unit 1တော့မဟုတ်အခန်း1ပေါ့အဲ့ဒီ the book of nature အကြောင်းဖြစ်ပါတယ်နောက်ထပ်အကြောင်းတစ်ခုကတော့ how early history was written ပေါ့ဒါလို့ဆိုရင်ဒီပထမစာပိုက်ကလေးကိုတော့ပထမအခန်းလေးကိုတော့နားလည်လောက်ပြီးလို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်